မင်္ဂလာပါဗျာရန်ကုန်ကိမ်းမြန်ဒီပြန်လည်လို့ကြိုဆိုလိုက်ပါတယ်ကိုနေမှာတော့ဘရာသာတို့အနေနဲ့ဒီအပန်းစာပါဘောနော်ဝိုင်းလေးရဲ့ဒိုင်းမွန်ဒီပြီးရအောင်စကင်နေရလက်ကစစ်စစ်လို့ရတယ်ဒီအပန်းစာပါကိုရှောင်းလေးကိုကျွန်တော်ကပြောပြပေးမှာဖြစ်ပါတယ်ကိုကလုံးဝဟိုအပန်းစာပါမရှောင်းတဲ့သူဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ကြည့်ပေးကြပါဗျာဘရာသာတို့အနေနဲ့အရင်
များလေးမှရှိတဲ့ဒီလူရုပ်ပုံစံလေးကိုနှိပ်လိုက်ပါဗျ။အဲ့ဒါဆိုလို့ရှိရင်တော့ကိုယ့်လိုပုံစံလေးပေါ်လာပါလိမ့်မယ်။အဲ့ဒီမှာ browser အနေနဲ့အရင်ဆုံးဘောနော်အပေါ်မှာတွေ့ရတဲ့ပြပြလေးပေါ့နော် frequently asked issues တွေအလေးကိုနှိပ်လိုက်ပါဗျ။ပြီးရင်တော့ဆိုလို့ရှိရင် browser အနေနဲ့ဟိုအောက်ဆုံးမှာဘောနော် applying for the advanced server ဆိုတာလေးကိုထပ်ပြီးတော့နှိပ်လိုက်ပါဗျ။အဲ့ဒါဆိုလို့ရှိရင်ဒီမှာ tab to apply နဲ့ how to get a slot to the advanced server ဆိုတာလေးပေါ်လာလိမ့်မယ်။အမှ tab to apply ကိုနှိပ်လိုက်ပါဗျ။အဲ့ဒီမှာအရေးကြီးတဲ့ချက်က browser အနေနဲ့ level 15ဖြစ်ရပါမယ်။ပြီးရအောင်ပါဆိုလို့ရှိရင်အရင်ဆုံးဖြစ်ရမှာကဒီ country ကမြန်မာပေါ့နော်။ဒီကျွန်တော်ကမြန်မာလို့ဖြည့်လိုက်မယ်။ပြီးရအောင်ပါ browser ရဲ့ game server id ပေါ့နော်။ game id ရဲ့ဘေးနားမှာရှိတဲ့ခွင့်လေးနဲ့ခက်တာတဲ့ game server id လေးကိုထည့်ပြပါမယ်ဗျ။ထည့်ပြီးနံပါတ်3မှာကြတော့ဒီအပေါ်ကပေါ့နော် mobile data သုံးဝန်းနေတာ wifi ဆို wifi အားလေးထည့်ပြပါမယ်ဒီသုံးသွဲတဲ့ internet ပေါ့နော်ပြီးတော့မှနံပါတ်လေးမှာဆိုလို့ရှိရင် browser အနေနဲ့ဒီ internet ပြီးနဂိုရီယာတစ်ခုကိုထည့်ပြလိုက်ပါဗျပြီးရင်တော့မှ browser တို့ပဲနံပါတ်5ကကြတော့ browser တို့အသက်ဖြစ်ပါတယ်ကျွန်တော်ကဒီ 18-22 ပေါ့နော်ပြီးရင်တော့မှ browser တို့ရဲ့ဒီယောက်ျားလားမိန်းမလားပေါ့နော်ယောက်ျားဆိုရင် A မိန်းကလေးဆိုရင် B ထည့်ရပါမယ်ပြီးရင်တော့မှတော့ browser တို့ကဒီ game ကိုပေါ့နော် game ဆော့တဲ့နိုင်ပေါင်းဘောနော်နိုင်ပေါင်းပြီလေအဲ့တော့ရတော့အနေနဲ့ဟိုးအောင်ဆုံးကနံပါတ်6ဆိုတာလေးကိုသွားပြီးတော့နှိပ်ပေးလိုက်ပါဗျပြီးရင်တော့မှနံပါတ်7မေးခွန်းကတော့ brother တို့အနေနဲ့ဒီ mobile link ကိန်းစောတယ်ဒီဖုန်းကိုမေးတာဖြစ်ပါတယ်ဗျအရင်ဆုံးဖုန်းက hardware ဆို hardware redmi ဆို redmi Samsung ဆို Samsung iPhone ဆို iPhone အလိုမျိုးထည့်ပြရပါမယ်ပြီးရင်တော့မှတော့ brother တို့ဒီမှာပေါ့ model ပေါ့နော်ကျွန်တော်က redmi k30 5G ပေါ့နော် 5G ထည့်လိုက်မယ် brother တို့က k40 k20 စသဖြင့်နော်ချာဟာဝဲတွေပါဆိုလို့ရှိရင်လည်းဘာဘာညာညာပေါ့အဲ့လိုမျိုးလေးထည့်ပြရမှာဗျကဲနောက်ထပ်နံပါတ်9ကတော့ကျွန်တော်ထည့်သူလိုက်တယ်ပါ124ပေါ့နော်124ကိုနှိပ်လိုက်ပါနံပါတ်10ရလည်းအတူတူပါပဲဗျနံပါတ်10ရလည်းကျွန်တော်ထည့်သူလိုက်ထည့်လို့ရပါတယ်နံပါတ်7ကိုကျွန်တော်ထည့်လို့လိုက်တယ်ပါနံပါတ်7မှာဆိုလို့ရှိရင်တော့ browser အနေနဲ့ဒီ event server နေပြီးတော့သိကျင်တဲ့အကြောင်းအရာဘာတွေသိကျင်တယ်လဲဆိုတော့ဝေမေးတာဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်က hero တစ်တွေ skin တစ်တွေနဲ့ event တစ်တွေအကြောင်းသိကျင်နေဖြစ်တဲ့အတွက်ကျွန်တော်ကအဲ့လိုရေးလိုက်ပါမယ်ဗျနောက်ဆုံးတစ်ခုကတော့ browser တို့အနေနဲ့ event server ကိုဘာကြောင့်ဝင်နေတာလဲဆိုတော့မေးတာဖြစ်ပါတယ်ဗျ။အဲ့တော့ကျွန်တော်တို့တွေက hero အသစ်တွေပြီးရင်တော့မှဒီ skin တွေနဲ့ event တွေကိုကျွန်တော်တို့စစ်ဆေးခြင်းလို့ဒီ server ဝင်လာလို့ရေးပြရပါမယ်။ပြီးရင်တော့မှဆိုလို့ရှိရင်တော့ဒီကျွန်တော်ရေးသလိုလိုက်ရေးလို့ရပါတယ်ဗျ။နော်သူတို့ကလည်း robot ပြန်နေမယ်ဆိုပြီးတော့ရေးပြလို့ရတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကိုဒီ event server အဆက်လုပ်ဝေပါဆိုတာလေးကိုလည်းတောင်းခံလို့ရပါတယ်။အဲ့လိုလေးလိုက်ရေးပါဗျ။အဲ့လိုရေးပြီးတော့ submit လုပ်ရလို့ရှိရင်ကျွန်တော်တို့ရဲ့ဒီ event server 6တာအောင်မြင်သွားပြီးဆုံးပြီပါပြီ
အဲ့တော့ brow အနေနဲ့တပတ်နှစ်ပတ်စောင့်ပြရပါမယ်အဲ့ဒီတပတ်နှစ်ပတ်အတွင်းသူအချောင်းကြပါလိမ့်မယ်တပတ်နှစ်ပတ်လောက်ကြာတဲ့အခါမှာ brow အနေနဲ့ကိုယ့်ရဲ့အကောင့်လေးကိုနော်ဒီလိုဝင်ကြည့်လိုက်မယ်ပြီးရင်အကောင့်အနေနဲ့လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးဆွေးဆာအောင်အဲ့လိုလေးပေါ်နေလိမ့်မယ်ဗျအဲ့လိုလို့ရှိရင်တော့ brow အနေနဲ့ဒီအပတ်စာပါတွေဝင်လို့ရပါပြီတကယ်လို့ပေါ်မနေဘူးဆိုလို့ရှိရင်လည်းကျွန်တော်လျှောက်တဲ့နေ့တိုင်းနှစ်ကြိမ်သုံးကြိမ်လောက်ပြန်လျှောက်ကြည့်ပါဗျသူကကျဲလောက်လျှောက်လိုက်ရတယ်လို့ပြောတာလေဗျအဆင်ပြေကြပါစီဗျ